ဒီဝါရတော့မှာတရားအထုတ်ဖို့ရအဲဒေသန္တပုဒ်တော်လည်းကြည့်အောင်တရားလည်းပဲသင်တို့တဲ့နေရာဆရာသမားတွေတွေ့လို့ချင်းကံတန်းကောင်းပြတဲ့ပုဂ္ဂိုလ်ချင်းလည်းပဲနီးယူပြီးတော့တရားထုတ်အောင်သို့မဟုတ်သောကြောင့်ကောင်းကောင်းချင်းလည်းပဲဘုရားကုသတိပညာနဲ့တရားထုတ်အောင်ဆိုပြီးတော့သဘိနဲ့သင်္ကန်းနဲ့ခဏတောင်မပါပါဘူးသီလည်းမပါဘူးဤစိတ်တွေပါလေပဲပါလိမ့်မှာတော့ဘုံသင်္ကန်းတွေထွက်လာကြဥစဉ်တော်ပါနဲ့သတော်ခင်ဗျားဒီလိုအကြောင်းဆိုတာသူမျိုးရောက်ပဲနာမှာလို့ရှိပါဘူးအဲဒီမှာရှိရောဒီလိုပါပြီးအားထုတ်1290နဲ့သုံးခု၄ခုပေါ်တယ်အဲ၄ခုပါသုံးခုရှိပါတယ်အဲဒီမှာဒီလက်ကျတော့အားထုတ်အဲဒီအားထုတ်ပြီးတော့လည်းငယ်သေးတော့ကမ္မထမပြရသေးပါဘူးခေါင်းကဒီဝါကမူလက7ဝါအဲဒီဝါထဲမှာ9ဝါလောက်ရှိသေးတာကိုငယ်သေးတော့ကမ္မထမပြပါဘူးဒီလိုပဲစာလေးပါလေးပို့ချသွားဖို့တရားလေးပါလေးအားထုတ်ပြီးတော့နေတာအဲ့ဒီတည်းမှာညီယောက်ကသုံးပါကြတယ်။ဒီကတရားမပြလို့ပဲ။သူကတော့တရားကောင်းချပါတယ်အင်းကြီး။သူကတော့တရားဟောမယ်ဆိုရင်သူကညာတရားတွေအထုတ်သွားမှာ။ဒီတရားအမ်းထုတ်ရတယ်သုံးသွားကြပြီ။ဒါတော့ကိုယ်ဆွေမျိုးတွေပါရှင်တော်တို့အထုတ်တရားကိုကြားအောင်မှဟောအောင်မှရှင်းပါပဲ။ဆိုပြီးတော့1300ဒီနေ့ကစပြီးတရားဟောခဲ့ပါတယ်။1300ဘုနှစ်ကျမ်းမှာသာတိရသွားပြီးတော့တရားဟောဒီဝစိတ်ကောမှာခင်ဗျားတို့ရပါတယ်1311ခုနှစ်နရောလာကြီးကစပြီးတော့သာသနာရေးတာဖွင့်လက်သမထာဌာနဖွင့်လက်အဲဒီကစပြီးတော့တရားဟောတရားအားထုတ်ကြအပြည့်ပြည့်နဲ့ဒီကနေပြီးကမ္မဋ္ဌာန်းတွေလည်းပွားတော့ပါတယ်ဒီမြောက်ခင်ကတည်းကဒီဝစိတ်ကောမှာနေကြတဲ့ကလည်းပဲဒီဝနဲ့ပါဝင်ဉာဏ်မှာတော့ကမ္မဋ္ဌာန်းတွေတော်တော်များခဲ့ပါတယ်အဲ့ဒီရောကမ္မဋ္ဌာန်းတွေရောဒီကပွားတာတွေရောအကုန်လုံးစုစုပေါင်းကမ္မဋ္ဌာန်းတွေကနေရာမကပါဘူးတော်များနေဒါပေမဲ့တချို့ကမ္မဋ္ဌာန်းတွေကသိရင်ပြေးရမှမသိတော့မပြေးရတယ်တော်တော်များများရှိပါသေးတယ်မနေ့ကအဲ့ဒီဩဝါဒမှာ9ပိုင်းပိုင်းပြီးတော့ပြေးတာဒီနေ့လည်းပဲမနေ့ကအတိုင်းပြေးရမှာပါပဲဒီတင်နီးနဲ့ဩဝါဒပြေးစရာမရှိပါဘူးမနေ့ကပြေးထားတဲ့9ပိုင်းမှာတိကဝီနီးကိုအလေးပြုရေးနှစ်ကတရားကိုလေးပြည့်သုံးကနီလမှန်ကန်ကြနာရေးလေးကအကြည့်တည်ရန်ရေးငါးကအညီညွတ်ဆောင်ရွက်ရေးယောက်ကတော့နောက်နှစ်အတွက်အစီအစဉ်တဲ့ခွန်ကားတော်ကိုဟောပြောရေးဘုရုံးကတော့ကြံ့ညာပေးဖို့ဆိုပြီးတော့ကြားတာဒီတင်းတော့ဒီကပဲပြောတင်ပြောလိုက်တာလေးတွေပြောအောင်ပါလေအဲ့ဒီအပိုင်းကတော့အဲ့ဒီခုနှစ်ပိုင်းထဲမှာဝီနီးကိုလေးပြည့်ဆိုတာကတော့ဣဒဘိက္ခေဘိက္ခုသီလဝါဟောတိပါတိမောကသံဝရသံဟုတောဝေရတိအာသာရကောသရသံပါနောအနုမတေသဝိဇေသုဗျာဒသာဝိသမာရာယသိက္ခတိသိက္ခာပရေတုသင်္ဂုတ္တပါဠိတော်ရင်းခံပြီးတော့ပါတိမောသံဝရသီလနဲ့ပြည့်စုံပြီးတော့နေဖို့အကျင့်ကျစားရတဲ့နဲ့ပြည့်စုံပြီးတော့နေဖို့အနုမြုံမြအမနာသိငယ်တဲ့ဒီကလေးတွေတောင်မှမြတ်မို့တောင်ကြီးများလိုကြောက်ွယ်ဖေးအပြင်မြင်ပြီးတကားလားသိက္ခာဘုရားစောင့်ကြောက်ကိုမနည်းကဩဝါဒပေးခဲ့ပါတယ်။ဒီနေ့လည်းပဲအဲ့ဒီတိုင်းပါပဲ။အဲ့ဒီသီကဝိရိယသောက်ထဲမှာသာသနာ့ရေးတာတရားအထုတ်လာမဲ့ပုဂ္ဂိုလ်ဘယ်လိုပုဂ္ဂိုလ်လက်ခံရမလဲဆိုတော့ဝိနည်းသိက္ခာဘုံနဲ့ညွတ်တဲ့ပုဂ္ဂိုလ်လက်ခံမှုရာအရင်ညွန်ကြတာတာပါတယ်။ဝိနည်းနဲ့မအားသာတဲ့ပစ္စည်းတွေမပါရ။ဗာမရာကုက္ကစကင်းလောက်အောင်လို့ပရိဝမာနစသည်ချင်းသောက်တည်ပြီးတော့ဒီလိုဝိတုဒ္ဓိဒီလိုစင်ကြဲခြင်းမှာသံဃာကုက္ကဇကင်းစရာမဲစသည်ဖြင့်ညွန်ကြထားပါဗျာပြီးတော့ဝီနီးလည်းပဲအလေးပြုပြီးတော့ကျင့်ဘူရာတွေလည်းပဲအပြင်အပိုက်တွေတော်တော်များများညွန်ကြထားပါဗျာဘာဖြစ်လို့ဒီလိုဝီနီးနဲ့စပြီးတော့ညွန်ကြရတော့ဆိုရင်သမထဌာနဆိုတာဝီနီးကျင့်ဖို့လွတ်ထားလို့မဖြစ်ဘူးဆိုတာဝီနီးကျင့်ဖို့ကအရေးကြီးပါတယ်ဝိတုဒ္ဓိခုနှစ်ပါးထဲမှာဒီလိုဝိတုဒ္ဓိဆိုတာပထမဆုံးရှင်းတယ်ဒီလားစင်ကြရမယ်ဒီလားစင်ကြပြီးတော့မှသိစင်ကြရမယ်တဲ့သိစင်ကြပြီးတော့မှဒိဋ္ဌိဝိသုဒ္ဓိနာယုတ်ကိုမြင်ပြီးတော့အတ္တဒိဋ္ဌိမှစင်ကြတဲ့အသိဉာဏ်ကစားပြီးဝိပဿနာဉာဏ်လေးအစဉ်တိုင်းပြောင်းလို့အားထုတ်ရတယ်အဲဒီတော့ဒီလားမစင်ကြလို့ရှိရင်စေတဝိသုဒ္ဓိကိုမပြင်းနိုင်ဘူးပြီးတော့ဒီလားစင်ကြဖို့ရအရေးကြီးပါတယ်ကမ္မထာဌာနအပြင်ကကမ္မထာတရားအားထုတ်တဲ့ပုဂ္ဂိုလ်တွေအပြင်ကပညာရှိပုဂ္ဂိုလ်တွေရှိကြပါတယ်။အဲဒီပညာရှိပုဂ္ဂိုလ်တွေကသီလဝိသုဒ္ဓိအကြောင်းတွေသူတို့သိနေကြသီလစင်ကြယ်မှစိတ်စင်ကြယ်နိုင်တယ်ဆိုတော့သိနေကြတော့ကမ္မထာဌာနပုဂ္ဂိုလ်တွေက
သီလကိုရိုးသေးသေးမကျင့်သုံးပဲနဲ့နေလို့ရှိရင်အဲဒီပညာရှိတွေကအပြည့်မြင်ကြပါတယ်ကဲကြပါတယ်အဲဒီလိုကမ္မဋ္ဌာန်းအယုံကြည်တဲ့တည်းမရှိပါဘူးယုံကြည်ကြလဲသူကတည်းမကောင်းဘူးကမ္မဋ္ဌာန်းတရားအားထုတ်တယ်ဆိုပြီးတော့စိတ်တောင်စင်ကြအောင်အားထုတ်နေတာကိုယ်နဲ့နှုတ်မစင်ကြယ်ပဲနေလို့ရှိရင်ဒါကတော့မသိလို့ရတာပဲအဲ့ဒါအရေးကြီးပါတယ်အဲ့ဒီတော့အဲ့ဒီဥပဒေထဲမှာညွန်ကြားပြသထားတဲ့အတိုင်းလဲတပည့်တော်တွေဒီဌာနကမဟာစီကမ္မထာဌာနမဟာစီကမ္မထာဆရာမဟာစီကမ္မထာတရားကိုအားထုတ်နေတဲ့ယောဂီပုဂ္ဂိုလ်ဒီတော့မိခံတဲ့ပုဂ္ဂိုလ်တွေကအကုန်လုံးအဲ့ဒီစိက္ခာဥပဒေထဲပါတဲ့ဝိနည်းသိက္ခာပုဒ်တွေလည်းအယူသေးလေးမျက်ပြူပါပဲနော်ဝိနည်းလေးပြုပြီးတော့နောက်တစ်ခုကဘာလို့ဆိုတော့တရားကိုအလေးပြုရတဲ့အဲ့ဒါကလည်းရည်ကြီးတာပဲမိမိတို့ကျင့်သုံးတဲ့သမာဓိပညာအကျင့်တရားတွေကိုလေးပြုဖို့ပါပဲကိုယ်ကတရားဟောနေတယ်ကိုယ်ကသူများတွေဟောပါလာပေးနေတယ်ကိုယ်ဟောတဲ့တရားကိုယ်လည်းကျင့်မှနေရကြတယ်ကိုယ်ပေါ်ထားတဲ့စေကိုမှမစားဘဲနဲ့သူများသာကျွေးနေတယ်နေရမကြဘူးဆိုကိုယ်ပေါ်ထားတဲ့စေတွေကဘာတော့ဆိုလို့ရှိရင်လောဘဒေါသမောဟကင်းအောင်ကျင်းဖို့မြင်တိုင်းကြားတိုင်းနားနဲ့စားပြီးတိုင်းတွေ့ထီတိုင်းတွေ့တိုင်းစားတိုင်းလှုပ်ရှားတိုင်းဒီကုသနာကြံစီတိုင်းဘာကြောက်ပါပေါ်တိုင်းပေါ်တိုင်းရှုမှတ်ပြီးတော့ကိလေသာဖြစ်ခွင့်မရအောင်လို့ပြရမယ်အဲဒီလိုစဉ်တိုင်းပဲပြီးတော့အရိယာမညာ၄ပါးရောက်အောင်လို့အားထုတ်ရမယ်ဆိုတာကမူရင်းပဲအဲဒီမူရင်းအတိုင်းပဲအဲ့ဒီမူရင်းကနေပြည့်ပြည့်ဟောတော့ကျေကြီးပေါ်လေကျင်းညုံဆိုရင်ကျင်းချင်းလေးပါပဲကိုမူရတိုင်းကိုသိအောင်ရှုစိတ်မူရတိုင်းသိအောင်ရှုဒီနှစ်ခုနဲ့လည်းလုံလောက်နေပါလေရှုပြီးတော့ဒီလေသာပြည့်ခွင့်မရအောင်လို့ပဲရမယ်အဲ့ဒီလိုပဲတော့အာသင်ဥပဒနာညာအစဉ်တိုင်းတက်ပြီးအရိယာမညာပညာ၄ပါးရောက်အရတမေရတ္ထကိုရအောင်အတူရမယ်ဆိုတာမြတ်စွာဘုရားကြီးအလိုတော်လည်းဖြစ်ပါတယ်ဒီလိုတော့ဟောနေတဲ့ကမ္မထာကြီးလည်းဖြစ်ပါတယ်အဲဒီလိုဟောနေတဲ့ဓမ္မဒန်းဆရာတော်အရှင်မြတ်တရားကိုဟောတဲ့တရားတိုင်းကိုလည်းကျင့်ဖို့ရည်ကြီးတာပေါ့လေအချိန်ရှိရင်ရှိသလောက်ဒီမကြည့်ရင်တော့လည်းဒီနေ့ရှိအောင်လို့လည်းထားအောင်ပါသင်တယ်ဒီမကြည့်ပဲနဲ့လည်းမဖြစ်ဘူးအချိန်လေးရှိအောင်ထားပြီးကိုတရားလည်းကိုအားထုတ်အချိန်အထူးမထားတောင်းမှသွားရင်လည်းနေရင်ထိုင်ရင်လည်းပတ္တိကလေးတွေနဲ့မှတ်ပြီးတော့သွားနေရင်လည်းဒီလိုလည်းကောင်းတာပါပဲသူ့အားဖြင့်တော့လောဘအရေးကြောင်ဒေါသအရေးကြောင်မောဟအရေးကြောင်မာနအရေးကြောင်အဲ့ဒါတွေမပေါ်ဘူးရေးကြည့်ပါတယ်ကမ္မထာဆရာခွန်ကြီးဆိုတာသက်ဆိုင်ရာဖြစ်တဲ့တတိပရိသတ်တွေကအမတန်ယူရကြလေးစားကြကြောက်ကြပါတယ်နာနာတဲမသွားဝုံဘူးပြောချင်းကြောက်ချင်းမဲလို့မပြောဝုံမကြောက်ဝုံဘူးအမနာကိုယူပြီးလေးစားကြောက်ကြပါတယ်ဒီလိုဆိုတာစဉ်းစားကြည့်တော့ကြောက်เสียတော့မဟုတ်ဘူးသွားကမ္မထာညွှန်ကြားပြသနေတဲ့ပုဂ္ဂိုလ်ကအမှန်တရားစိတ်ကောင်းနှလုံးကောင်းရှိနေရမယ့်ပုဂ္ဂိုလ်ပဲကိုယ်မူရနှုတ်မူရတွေသိမ့်မွေ့နေရမယ်စိတ်မူရတွေသိမ့်မွေ့နေရမယ်ဒီလိုသိမ့်မွေ့နေရတဲ့ပုဂ္ဂိုလ်ဆိုတော့ကြောက်เสียရတော့မရှိဘူးဓမ္မသားဆရာနေကတော့ကာယကံဝစီကံမနောကံနေအကုန်လုံးနုညသိမ့်မွေ့နေရမှာနုညသိမ့်မွေ့နေတော့ကြောက်เสียရတော့မဟုတ်ဘူးဒါပဲမယ်လို့ယူသေးသောအားဖြင့်အမှန်ကြောက်ကြပါလေအဲဒီတော့အမှန်ကြောက်နေတဲ့တပည့်ပရိသတ်တွေနဲ့စသည်ဆက်ဆံတဲ့အခါကာလမှာကျော်ရေးဆိုရေးလေးတွေသင်္နေမှုဖြစ်ပေါ်အရေးကြီးပါတယ်။ဉာဏ်ညာမှုသိမ်မွေးဖို့ရေးကြီးတယ်မျိုးသားလေးကပြီးတော့ကိုခေါ်နေတဲ့တရားလေးကိုလည်းအာထုတ်နေလေးစားတာအာထုတ်ရှင်ညာတဲ့ညာတဲ့အာထုတ်တရားဆိုတာအာထုတ်လို့သုံးနိုင်တယ်လို့မရှိဘူးအရာဓမ္မရတ်ကိုရောက်အောင်အာထုတ်ရမှာပဲအရာဓမ္မရတ်ကိုရောက်ပြီးတော့လည်းပဲဒီလိုအာထုတ်နေရအောင်ပါပဲဒီတရားမှာဒုက္ခဝိဟာရဖြစ်အောင်နဲ့တတိသံသင်ဖြစ်အောင်နဲ့ညာတာလည်းအာထုတ်နေရမယ်တဲ့ပြီးတော့အာထုတ်ရမယ်တရားကတော့ကုန်တယ်လို့သုံးတယ်လို့မရှိပါဘူးသူအားထုတ်နေရမှာလေဒါတော့အဲ့ဒီတရားကိုလည်းပဲအရှင်ဘုရားတို့အလေးပြုဖို့မနေ့ကလည်းဒီမှာပြောပြပါပြီဒီနေ့ကတူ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 လေးပြောထားပါတယ်စာရင်းနဲ့အဲ့ဒီတူတူလေးကလည်းပြည့်စုံပါတယ်နောက်တတိယကနီလမင်္ဂန်ကျမ်းနာရေးအဲ့ဒါလည်းရေးကြည့်တယ်နီလမင်္ဂန်ကျမ်းနာရေးဆိုတာကတော့သာဝေကျမ်းဂန်နဲ့လည်းညီပြီးတော့ပฏิပဒံဒေသနာတော်အရပြစ်ခတ်ယုံနာကိုရှင်းရမယ်လို့ဒါရှင်းကမှာပဲဒါကနေပြီးရှုရှုသင်ကြရတာနဲ့ရှုကောင်းပါလေမရှုကောင်းဘူးမဟုတ်ဘူးသိက္ခာယုံနာကလေးရှုလို့ရှိရင်ရှုကောင်းတာကြည့်တဲ့အရိယဘုရား၄ပါးနဲ့မြတ်စွာဘုရားဟောတာအရိယဘုရား၄ပါးပြင်အသေးစိတ်ကိုမူရတဲ့နဲ့ဟောတာ
အဲ့ဒါဘယ်မူရာကဖြစ်ဖြစ်သင်ကြားလို့ရှိရင်ဘုရားရာကနေဒီယူကောင်းတာပါပဲဝေဒနာသင်ကြားတဲ့ပုဂ္ဂိုလ်ဝေဒနာကစပြီးတော့လဲရှုမယ်ဆိုဖြစ်တာပဲစိတ်ကူးသင်ကြားတဲ့ပုဂ္ဂိုလ်ဆိုစိတ်ကူးကစပြီးတော့ရှုတယ်ဖြစ်တာပဲဒီပြန်သဘောတရားတစုံတရားကစပြီးရှုတယ်ဖြစ်တာပဲသတိဒဏ်၄ပါးဘယ်ကရှုရှုဖြစ်တာလဲသို့တော်လည်းပဲအများအားဖြင့်စပြီးရှုတဲ့ပုဂ္ဂိုလ်ကကာယကိုယ်မူရာကစပြီးတော့ရှုရဇံရပြီးတော့ဇံလန်းကနေပြီးတဲ့ပုဂ္ဂိုလ်ရှုသမထယာနိကရတယ်သူကပထမဇံဒုတိယဇံတတိယဇံတတိယဇံဇံ၄ပါးသုတ္တမှာတော့ဇံ၄ပါးပဲရှိတယ်ဒီမှာတော့၅ပါးလည်းခွဲတာအရူပဇံက၄ပါးပေါင်းသမာဘ၈ပါးဇံ၈ပါးအဲ့ဒီဇံ၈ပါးတစ်ပါးဖြစ်စေနှစ်ပါးဖြစ်စေ၈ပါးလုံးဖြစ်စေရတဲ့ပုဂ္ဂိုလ်မှာတော့မိမိရတဲ့ဇံဝင်စားလိုက်ဒီဇံဝင်စားပြီးဇံတစ်ပါးတည်းဆိုရင်အဲ့ဒီတစ်ပါးဝင်စားရမှာပဲပထမဇံပဲဇံနှစ်ပါးဆိုရင်တော့ပထမဇံပြီးဒုတိယဇံပြီးဝင်စားရတဲ့ဇံဝင်စားပေါ့ဒါ၈ပါးလုံးဆိုဘယ်ကဝင်စားပေါ့ဒါပေမဲ့ဒီဝဒညာဇံကစပြီးတော့မရှိပေါင်းမှုရဲ့ရှိလို့မဖြစ်ဘူးရဲ့ဆိုတာဒါတော့ဇံ9ပါးပေါ့အဲဇံ9ပါးတည်းကမိမိရထားတဲ့ဇံကိုဝင်စားပြီးဇံကထပြီးတော့ဝိပဿနာကျူရဇံကထတဲ့ကံဥပအဲ့ဒါကတော့နာငါစပြီးတော့ကျူရယုတ်ကစပြီးတော့ကျူတဲ့ပုဂ္ဂိုလ်လည်းနည်းနည်းပါးပါးရှိတယ်အများအားဖြင့်နာငါစပြီးတော့ကျူရတယ်တဲ့ဒါသမထယာနိကကျူနည်းဝိပဿနာယာနိကရှင်နီးကတော့ယုတ်ကစပြီးတော့ရှင်ရတယ်တဲ့ဒါကြောင့်တပည့်တော်တို့ကဝိပဿနာရှင်နီးဝိပဿနာယာနိကနီးကိုပြသမထယာနိကနီးမဟုတ်ဘူးဇာရအောင်အထုတော်မဟုတ်ဘူးဒါကြောင့်ပထမစပြီးတော့ကိုယ်မူရာတဲ့ကထိုင်တာတခုတည်းမှတ်ခြင်းနဲ့ထိုင်နေထိုင်နေမှတ်နိုင်တာပဲယာတာတခုတည်းမှရရတဲ့ရတဲ့မှတ်နေနိုင်တာပဲသွားရင်လည်းပဲလာချက်သွားနေတာမှတ်နိုင်တာပဲထိုင်နေတဲ့အခါကလာတိုင်းနဲ့တိုင်းနဲ့တကူတည်းမှနေတော့လွယ်လုံးအားကြီးနေလို့ဝိရိယအာနည်းပြီးတော့နေဝိရိယအာများလာအောင်လို့ဝိရိယနဲ့တမာရီညီမြသွားအောင်လို့ဘိုက်ကတောင်းနေလို့ကြာတာကတော့အနာထင်ကြတာပဲသူကဘာလို့ဒီကစားပြီးတော့ခကြီးတော်တို့ကအရှူခိုင်းပါလေအဲ့ဒါဒီကစားပြီးချူမဖြစ်တယ်လို့မဟုတ်ပါဘူးဘယ်ကစားရှူရှူနောက်ဆုံးမှာတော့ရွာချောက်ပါလုံးကဖြစ်ပေါ်တိုင်းဖြစ်ပေါ်တိုင်းတရားတွေကိုအကုန်လုံးသိနိုင်တဲ့အခြေအနေရောက်အောင်အဲ့ဒီလိုသိနိုင်အောင်လို့အားထုတ်ရအောင်လေနံပါတ်ကရှိတိရာရေးတယ်ကမ္မဋ္ဌာနာမှာပထမဆရာကကမ္မဋ္ဌာနာကိုတည်တွင်တယ်အဲဒီပထမဆရာမရှိတဲ့ခါကျရင်နောက်အမောဌာနဲ့ပုဂ္ဂိုလ်ကကမ္မဋ္ဌာန်းစိတ်ကမ္မဋ္ဌာန်းဝါဒနာမပါဘူးဆိုရင်ကမ္မဋ္ဌာနာပြတ်တတ်တယ်သူဝါဒနာပါလဲအချိုးကျကျမသွန်နေမညွန်ပြနိုင်လို့ရှိရင်ဒါလည်းပြတ်တတ်တယ်သူကမ္မဋ္ဌာနာမှာဆိုရင်ကမ္မဋ္ဌာန်းတရားလေးလေးစားစားအာထုတ်တဲ့ပုဂ္ဂိုလ်အာထုတ်ပြီးတော့ကိုတရားနဲ့ကိုလေးလေးစားစားတဲ့တဲ့ယုံကြည်ပြီးတော့နေတဲ့ပုဂ္ဂိုလ်အဲဒီလိုပုဂ္ဂိုလ်ကကမ္မဋ္ဌာနာမှာရှိတယ်။ကမ္မဋ္ဌာနာမှာလည်းလာနေရဲ့ကမ္မဋ္ဌာန်းလည်းဝါဒနာမပါဘူးတရားလည်းအာမထုတ်ဘူး။အာထုတ်ပေတုံညာတော့လည်းပဲသူကမ္မဋ္ဌာန်းနဲ့သူဟာအချိုးကျကျလည်းမရှိဘူး။ကမ္မဋ္ဌာန်းကိုလေးလေးစားစားလည်းမရှိဘူး။ဆိုရင်အဲဒီလိုပုဂ္ဂိုလ်တွေတော့ကမ္မဋ္ဌာနာတွေဆဲ့တဲ့အာဂါနုအနေနဲ့ခဏလာတော့လာဖို့ရည်အမြဲနေနေရတဲ့လက်ခံမထားသင့်ဘူး။လက်ခံထားလို့ရှိရင်အဲ့ဒါကအနောက်ကျဖြစ်တတ်တယ်နော်ကမ္မဋ္ဌာန်းနာပြည့်သွားတာလေသူကနေပြီးတော့တရားမူလခံမဲနဲ့ပြည့်မှုသာနေကမ္မဋ္ဌာန်းနာပြည့်တတ်တယ်တဲ့ဗျာအဲဒါမိကနေပြီးတော့လည်းပြောထားပြီးပါပြီစာထဲနဲ့ပြည့်စုံပါတယ်နောက်တစ်ခုကအညီညွတ်ဆောင်ရွက်ရေးအဲဒါကလည်းရေးကြည့်အခုဓမ္မဂတိကအဖွဲ့ကြီးစီဝေးနေတာတွေလည်းပဲအညီညွတ်ဆောင်ရွက်ဖို့ရတယ်ပဲစီစဉ်နေကြတာပါပဲအမှန်ကောင်းတဲ့အစီအစဉ်တွေပဲအာသဝနာတာဓမ္မတာပရိဟာယံတိဘွေတန်တိအညာတာရောသစ္စာဆရာတရားလေပြီးဟောဝေရညာနာ6ကြိတ်ကိုအမိန်ပေးတဲ့နေရာမှာရောက်ရရောက်မှာတရားဟောကြတစ်ပါးချင်းသွားကြနှစ်ပါးမှသွားကြနဲ့အဲတမျိုးစီရွာစီဇလန်းစီသွားလို့ချင်းရောက်ရရောက်မှာ60ဆိုရင်နေ့စဉ်နေ့စဉ်တရားဝဲ60ရင်းပါနေတရားဝဲများလေလေညာနာတဲ့ပုဂ္ဂိုလ်တွေများလေလေသာသနာကျေပြန့်နေလေပေါ့အဲ့ဒါသာသနာကျေပြန့်စီလို့လည်းမြတ်စွာဘုရားကမာဧကိနာဒွေအာဂမိဋ္ဌဧကိနာတရားနီတော်ခီးဖြင့်ဒွေနှပါတော်သည်မဟာအာဂမိဋ္ဌမသွားကြကုန်လင်အဲ့ဒီလိုဟောလို့ရှိရင်တဲ့ဘွေတန်တိအညာတာရောအညာတာရောတရားကိုသိတော်ပုဂ္ဂိုလ်တို့သည်ဘွေတန်တိရှိပါကုန်လတံရာသိမဲ့ပုဂ္ဂိုလ်တွေဘုလိုရခြင်းမှာရှိနေပါရဲ့တဲ့သိမဲ့ပုဂ္ဂိုလ်တွေရှိဘာမှပုဂ္ဂိုလ်မရှိတော့မသိကြတာတဲ့ပြီးမဲ့ပုဂ္ဂိုလ်ကြီးကရှိနေတယ်။တရားကျင့်မဲ့ပုဂ္ဂိုလ်တွေတရားကျင့်ပြီးတရားရမဲ့ပုဂ္ဂိုလ်တွေကျွတ်ထိုက်တဲ့ပုဂ္ဂိုလ်တွေရှိကြတယ်။ဟောကြမြတ်စွာဘုရားတိုက်တွန်းတယ်။အ
အတဝနာတာဓမ္မတာပရိယာယံဒီဓမ္မတာတရားကိုအတဝနာတာအတဝနာတာယမကြမနာခြင်းကြောင့်ပရိဟာယံဒီရတဲ့ရလိုက်တော့တရားသူမှဆုံးရှုံးကြလေကုန်ဤဆုံးရှုံးနေကြသည်တရားမနာရလို့တရားနာရလို့ခြင်းဖြင့်တရားသူတွေရမယ်သောတာပတိမေဖို့သရိုင်းမေဖို့အနာယိမေဖို့ရတ္တမေဖို့အဲ့ဒီမရောက်တော့မှလည်းဝိပဿနာဉာဏ်ဖြစ်မှာပေါ့အဲ့ဒီလိုကျိုးတွေရမှာရှိတယ်တဲ့အဲ့ဒါကြောင့်ဘုရားဓမ္မရိကာတွေရတဲ့သူတတ်နိုင်တဲ့အခြေတတ်နိုင်တဲ့တော့လဲပြီးတော့ဟောဘူးတဲ့ဟောတဲ့ခါကလည်းရောရွေးရောသမဏဌာနကပုဂ္ဂိုလ်တွေကလည်းပဲသူတို့အတွက်လာတာပဲသူကျိုးအတွက်ဆောင်ရွက်ဖို့လာတာပဲဆိုပြီးတော့မောင်မြဝန်းတာနဲ့အဲဒီဆောင်ရွက်ဖို့ဓမ္မရိကာတွေလည်းအချင်းချင်းအညီညွတ်ဟောပြောပြီးဆောင်ရွက်ဖို့လာပါပဲအဒီမှာအခြေကြီးပါပဲသူကသုံးလုံးလေးနေမှာရေးတာပါဟောပြောရေးဟောပြောရေးကတော့တရားဟောတဲ့ပုဂ္ဂိုလ်တွေဆိုတော့ကျင်းမဟာစီတရားဟောတယ်ဆိုတော့မဟာစီရဲ့ဟောနေကြတရားလေးတွေလည်းပဲအလေးပြုပြီးတော့ဟောစီခြင်းပါတယ်ဒါတရားဟောတဲ့ပုဂ္ဂိုလ်တွေဓမ္မရှိကတွေနဲ့ဆိုင်ပါတယ်တချို့ကအလေးခြင်းမရှိတော့မဟာစီလို့နာမည်တော့တတ်ထားတာပဲဓမ္မရှိကဟောတော့ရတဲ့တရားတွေဖြစ်တယ်အဲ့ဒါနေရာမကျဘူးသာသူများတွေသင်ခြင်းသေးဒီလိုကမဟာစီတရားနာလိမ့်မယ်ဆိုတော့မဟာစီတရားဆိုတော့ဝိပဿနာရှုနည်းတွေရှုပုံတွေဟောလိမ့်မယ်အောင်းမိပြီးတော့လာနာကြတာကိုဒီရောက်တဲ့ခါကာလကျဟောတာကအဲ့ဒီတော့မဟုတ်ဘူးသူကဝိထုကြောင့်နေတဲ့ဒီကရတဲ့တရားမျိုးလိုပဲလုံငါဆွေးကားနေပါရိညာတွေနဲ့ဒါတွေဟောတော့ဟိုမျိုးသမီးတွေပါတွေကတော့သဘောကျပါလေအားဖြင့်ပဲလို့အဲ့ဒီစဉ်းစားဝေဘာသာတဲ့ပညာရှိကလည်းပါသေးတာကိုဒီထဲမှာဒီပညာရှိကရေးကြည့်တယ်အများပုဂ္ဂိုလ်တွေကဒီမို့နေပဲမလို့ပညာရှိတယောက်တော့ကဲရဲလို့ရှိရင်နေရာမကျဘူးဆိုတော့အဲ့ဒါကြောင့်တရားဟောတဲ့ခါကာလမှာဒီကပြီးတော့ဟောတဲ့ဝိပဿနာတရားလေးတော့လေးပြုပြီးတော့ဟောစီလိုပါတယ်အခုသုံးပါးပြီးတော့သုံးသွားပါတယ်အဲ့ဒါကြောင့်ခုနီးလေးပြုရေးမှာစကြည့်ခုပြောခဲ့တဲ့ရှင်းနေရှင်းလိုက်တဲ့ရှင်းဝတ်တွေကိုအထူးလေးစားပြီးတော့ရှင်းသုံးဆောင်ရွက်ကြတယ်ပြန်ညဆိုဆရာကြီးသာသနာတော်လည်းဒီနေ့တက်ဆိုတဲ့ဒီဘွားစီရင်ပါစေဟောပြောညွှန်ကြားတဲ့ဆရာသမားတွေမှလည်းပဲမိမိတို့ဟောပြောနေကြခြင်းအကြောင်းပြုပြီးဝမ်းမြဝမ်းသာဖြစ်ဒီဖြစ်ဒီဆရာကပါတိဖြစ်စသည်ဖြင့်ဟောရင်ပြောရင်ပဲသမာဓိပညာတွေအဆင့်ဆင့်တက်ပြီးတော့မိမိတို့လိုကြတဲ့တရားတွေကိုသင်ညာစွာဆက်ရောက်၍မြတ်မောက်ပြုနိုင်ကြပါစေ။